မြန်မြို့နယ်ထဲမှာ၁၀ရေကြောင်ပျက်စီးသွားတဲ့မဘဲကင်းတွေအတွက်တပ်ဆိုင်ရာကတင်ပြထားပေမဲ့အခုအထိရော့ကျေးမရသေးသလိုလယ်သမားတွေခက်ခဲနဲ့ရင်ဆိုင်နေကြပါတယ်။ဒီသတင်းကိုဥက္ကဋ္ဌကြီးပေးပို့ထားပါတယ်ခင်ဗျာ။မြန်အောင်မြို့နယ်တဲကြီးကုန်းအုပ်စုဖဲကုန်းကြီးရွာကလယ်သမားတွေရဲ့မဘဲဆိုင်ခင်းဧက50လောက်ဟာကွန်ချောင်းဆယ်ကလွတ်တဲ့ရေကြောင်2016ခုနှစ်ဖေဖော်ဝါရီလထဲမှာရေကြီးနှမြုပ်ခဲ့ရပါတယ်။ဒီလိုပျက်စီးမှုတွေကိုတက်ဆိုင်ရာဌာနဆိုင်ရာကိုတင်ပြတောင်းဆိုထားတော့လဲအခုထိရော့ကျေးမပေးသေးဘူးလို့လယ်သမားတွေကပြောပါတယ်ကျွန်တော်တို့ဝင်းကြီးဌာနအဆင့်အထိမြို့နယ်အုပ်ချုပ်ရေးမှူးကနေဆိုင်မန်းဦးစီးဌာနမြေစင်းစိုက်တိုးမြင့်အဖွဲ့များကိုလာရောက်စစ်ဆေးဖို့လဲခေါ်ယူတဲ့အတွက်သူတို့လာရောက်စစ်ဆေးတာမှန်ကန်ကြောင်းပြောသွားပါတယ်နောက်တစ်ခုကကျွန်တော်တို့ဒီဟာနဲ့ပတ်သက်ပြီးလယ်သမားများဒုက္ခရောက်တဲ့အတွက်ရော်ကျေးငွေထိုက်သင့်သလိုပေးဆောင်ပေးပါလို့ကူညီတောင်းခံခဲ့ပါတယ်။ဒါပေမဲ့ယနေ့အထိဘာမှရော်ကျေးရမယ်မရမယ်မသိနိုင်တဲ့အတွက်လယ်သမားတွေမှာဗန်ငွေဆက်ဖို့တောင်းတော့ဒုက္ခရောက်သွားပါတယ်။မဘဲတဧကကို25ရင်းကနေတင်း30အထိထွက်လေရှိပါတယ်။မဘဲတသိန်းကိုလက်ရှိပေါင်စည်းအရ4000ခွဲပေါင်စည်းရှိတာကြောင့်ကျပ်သိန်းပေါင်း600ကျော်လယ်သမားတွေဆုံးရှုံးခဲ့တာဖြစ်ပါတယ်။ဒီလိုဆုံးရှုံးမှုတွေကြောင့်စိုက်ပံချင်းငွေကိုကြေအောင်မဆက်နိုင်နေဘူးလို့လည်းလယ်သမားတွေကပြောပါတယ်ကျွန်တော်တို့အခုတော့မိုးတွန်းကလည်းကျွန်တော်အဲ့ဒီလေတွေရပြီခလေးကားလာပါရေရာရေရာသီဥတီတန်းလည်းတော့ရင်းနှီးမြုပ်ချင်းခံရပါတယ်အခုတော့တရားကရင်းနှီးမြုပ်ခံရတော့လက်ပဲလေးကိုကျွန်တော်တို့ကအထားပြီးတော့ဒီတော့ဘန်ငွေထုတ်ဆိုတာနိုင်ငံတော်ကရောဘန်ငွေထုတ်လာရှိနေချင်းတယ်ဒါလေးပြည်တော်တို့ဒီမပဲကိုစိုက်တာမပဲတော့တကယ်ကောင်းပါတယ်ဒါပေမဲ့အခုအဲ့လိုဆေးရကြောင်ရနေမြောက်သွားတော့ကျွန်တော်တို့ကတော့ခက်ခဲကျွန်တော်ပြရအများကြီးဒီလိုရကြီးနှမြုံဟွာကွန်ချောင်းဆယ်ကနေဆရာအုပ်စုတွေကမိုးစပါးဆိုင်တဲ့လေခွင်းတွေကိုရေပေးဝေရာကရှန်ကျလာတာကြောင့်တဲကြီးကုန်းအုပ်စုဖဲကုန်းရွာကမပဲကင်းတွေနှမြုံရတာဖြစ်ပါတယ်အဲဒါကြောင့်ဆယ်တွေရဲ့ရေပေးဝေမှုစနစ်ကိုတည်တည်ချာချာလှုပ်ဆောင်တဲ့နယ်လို့ထောက်ပြတဲ့လယ်သမားတွေလည်းရှိပါတယ်လူကောင်းလဲဆိုတော့ရေပေးဝေမှုစနစ်ကမှန်ကန်လို့ပါသူကဘလူကောင်းလဲဆိုတော့ဒီမြောင်းကနေတမြောင်းနဲ့တမြောင်းပေါ့နော်သူထွက်ရမယ့်နေရာကိုထွက်ကြမယ်ဝင်ရမယ့်နေရာကိုဝင်ရမယ်သူစနစ်တကျမရှိလို့အဲ့လိုကျွန်တော်တို့အဲ့လိုဖြစ်နေတာပါအေရီတိုင်းမြောင်းအောင်မြို့နယ်ထဲမှာမြေရေစီမံကိန်းနဲ့ရေလောင်းတာတမန်တွေကြောင့်မပဲကင်းပြစင်းမှုတွေ2013ခုနှစ်ထဲကလည်းဖြစ်ပေါ်ခဲ့ပြီးသက်ဆိုင်ရာဌာနဆိုင်ရာတွေအနေနဲ့နစ်နာကြီးရော်ကြီးပေးတာတော့နေပါနေပါသေးတယ်ဒီကိစ္စနဲ့ပတ်သက်ပြီးသက်ဆိုင်ရာဌာနဆိုင်ရာတွေကိုဆက်လက်တင်ပြထားပြီးအခုလိုဖြစ်ရတာဟာဆယ်ရောင်အုပ်စုကရေမလိုလို့ပိတ်လိုက်တာကြောင့်အောက်ကဖဲကင်းတွေရင်းနှီးတာဖြစ်တယ်လို့မြောင်မြွနဲ့ဆယ်မြောင်ဦးစီးဌာနဦးစီးမှုက DPP ကိုပြောပါရယ်